ငွေချင်းများအားလုံးမင်္ဂလာပါခင်ဗျာပုံစုပ်ပွဲလက်ညွန်ကနေပြန်လဲကြိုဆိုလိုက်ပါတယ်ငွေချင်းများအားလုံးမင်္ဂလာပါဒီနေ့ကတော့ကျွန်တော်ပြန်လဲမျှဝေပေးသွားမှာတော့ Messenger မှာခဏခဏလာမေးနေတဲ့ညီလေးညီမလေးတွေအတွက်ကြောင့်တော့ဒီ Facebook သုံးနေရင်လည်းကိုလိုက်ပေးလိုက်တာတော့ comment ပေးလိုက်တာတော့ဒီအများကြီးပေါ့နော်ကျွန်တော်ဒီ group တော့ page တော့အများကြီးကျွန်တော်ဂျိုးဝင်ထားတဲ့ဟာတွေအဲ့လိုမျိုးဟာတွေကျွန်တော်ပြန်ကြည့်လို့ရတော့မလားပြီးလို့ရှိရင်ကျွန်တော် comment ပေးလိုက်တယ်ပြီးလို့ရှိရင် like ပေးလိုက်တယ်အဲ့ဒီနာမည်ကိုမမှန်မိတော့ဘူးပေါ့နော်ပြီးလို့ရှိရင်အဲ့လိုမျိုးပြန် like ရှာလို့ရလား comment တွေကတော့အများကြီးပဲလာမေးထားတာညီလေးရောနှစ်ယောက်ရှိတယ်နော်ကဲဟုတ်ပြီအဲ့ဒါဆိုရင်ကိုတင်ထားတဲ့ post တွေရောတခြားဒီဟာတွေပါတခြားတွေကျွန်တော်ဖြတ်လို့ရတဲ့နေ့လေးတွေကိုပါကျွန်တော်ဒီနေ့ Facebook နဲ့ပတ်သက်ပြီးအနေနဲ့ကိုတင်ထားတဲ့လားတက်တာလေးကိုကျွန်တော်ပြန်လည်မျှဝေပေးသွားမှာပေါ့နော်ကဲငွေချင်းများအားလုံးမင်္ဂလာပါကဲဟုတ်ပြီအဲ့ဒါဆိုရင် Facebook မှာဆိုလို့ရှိရင်ကျွန်တော် Facebook သုံးနေတဲ့ like share ပေးလိုက်တယ် comment ပေးလိုက်တယ်အဲ့ဒီဟာလေးတွေကိုကျွန်တော်နာမည်မသိလိုက်ဘူးနော်အမှတ်တမဲပေးလိုက်တဲ့ဟာကိုကျွန်တော်ပြန်တော့ဘယ်လိုကြည့်မလဲဆိုတာလေးကိုကျွန်တော်ဒီနေ့ပြန်လည်မျှဝေပေးသွားမှာဖြစ်ပါတယ်ကဲငွေချင်းများအားလုံးမင်္ဂလာပါကဲဟုတ်ပြီအဲ့ဒါဆိုရင်ကျွန်တော် Facebook တွေကိုကျွန်တော်ဝင်ပြီပေါ့နော်အဓိကကျွန်တော် Facebook နဲ့လုံးမှာဖြစ်တာအတွက် Facebook ကဒီဘက်ဘင်းနာမှာကျွန်တော် Facebook သုံးနေရတဲ့ဥပမာကျွန်တော်တခုမှတ်ထားလိုက်ဒီမှာเนาะဥပမာကျွန်တော်ဒီမှာချက်ဒီမှာကင်မရာကောင်းကောင်းလေးတွေကိုကျွန်တော်ကဒီမှာเนาะဥပမာဒီမှာဒီနေရာလေးကိုကျွန်တော်ဒီချက်လိုက်နှိပ်ထားလိုက်เนาะဒီမှာလိုက်ပေးလိုက်တယ်သူရှိမှာဆိုရှင်လိုက်မှာလိုက်မရှိသေးဘူးကျွန်တော်တရားလိုက်ပေးလိုက်မှာ Okay အဲ့ဒါဆိုရင်ကျွန်တော်ကဒီမှာကင်မရာလေးတွေကိုကျွန်တော်ကြိုက်တယ်ပြီးလို့ရှိရင်ကျွန်တော်ဒီမှာနာမည်လေးကိုမမှန်းမိလိုက်တော့ဘူးအဲ့ဒါမှလိုက်ပေးလိုက်တာပေါ့เนาะကဲဟုတ်ပြီအဲ့ဒါဆိုလို့ရှိရင်ကျွန်တော်ဒီမှာလိုက်နှိပ်ရှာပေးလိုက်မှာเนาะဒီမှာokay အဲ့ဒါဆိုလို့ရှင်းပြလိုက်တယ်အဲ့ဒါလေးကိုကျွန်တော်ပြန်ကျင်းမှာဖြစ်တဲ့အတွက်ကင်မရာလေးနဲ့တော့ခုနကင်မရာလေးနဲ့နေရာလေးကိုကျွန်တော်ကလိုက်ပေးလိုက်တယ်တခြားပေါ်တော့ comment လေးတွေပါလေတော့မပေးတယ်ဦးဒါပေမဲ့လိုက်တခြားပေးတယ်အဲ့ဒီလေးလေးကိုကျွန်တော်ပြန်ကျင်းမယ်ဆိုလို့ရှင်ကျွန်တော်ဒီဘက်ဘင်းနာမှာအကြောင်းအကျောင်းလေးကိုနိုင်မယ် sorry ဒီဘက်ဘင်းနာမှာအကြောင်းအကျောင်းလေးကိုနိုင်မယ်ပြီးလို့ရှင်ကျွန်တော်အောင်းနာလေးကိုဆွေးတံမယ်ဒီမှာတော့အဝိုင်းလေးတွေဝမ်ပါပေးသွားမယ်နော်ကဲဟုတ်ပြီကျွန်တော်ဒီနေရာလေးကိုနိုင်ပါပြီးလို့ရှင်ကျွန်တော်ဒီမှာဆက်နိုင်မယ်ကဲလာမေးထားတဲ့ညီလေးညီမလေးတွေနော်အဆင်ပြေပါစေနော်ကဲဟုတ်ပြီအဲ့ဒါဆိုရင်ကျွန်တော်ဒီမှာနှိပ်လိုက်မယ်အဲ့ဒီနေရာနှိပ်လိုက်ပြီဆိုရင်အပေါ်ကိုနင်းနေနင်းနေဆွေးတံလိုက်ပါနင်းနေဆွေးတံလိုက်ပါဟုတ်ပြီ okay အပေါ်ကိုဆွေးတံလိုက်ပြီဆိုတော့ကျွန်တော်ဒီလောက်ရောက်ပြီဆိုရင်ကျွန်တော်ဒီနေရာလေးကိုနှိပ်မယ်နော်ဒီမှာဝမ်းပြားထားတဲ့နေရာလေးတွေကိုလည်းနှိပ်ပါ okay အဲ့ဒါဆိုလို့ရှိရင်ကျွန်တော်ခုနလိမ့်နှိပ်လိုက်တဲ့ဟာလေးတွေကတော့ကျွန်တော်ဒီမှာတွေ့ပြီနော်ဒီမှာဆိုရှင်ကျွန်တော်ဒီမှာလိုက်ပြီးကျွန်တော်ဒီတချို့ညီလေးတွေတချို့အကိုတွေကြာတော့ကျွန်တော်ဒီမှာပေါ့နော်ဥပမာကျွန်တော်ဗီဒီယိုဖိုင်တစ်ခုကိုကြိုက်တယ်ဗီဒီယိုဖိုင်တစ်ခုကိုတချမ်းတပုတ်ဖြစ်ဖြစ်ပို့စစ်ဖြစ်ဖြစ်ခုကြိုက်ဆိုရင်ကျွန်တော်ဖုန်းတွေကိုဆေးရတာတော့နောက်ပြီးလို့ရှိရင်ကျွန်တော်ဒီဖုန်းတွေကိုဆေးထားရတာ share တာတော့အဲ့ဒါမှကျွန်တော်ပြန်ကျင်းလို့ရမယ်နော်အဲ့လိုလည်းမဟုတ်ပါဘူးကျွန်တော်လိုက်တစ်ချက်ပေးလိုက်ရင်လည်းကိုယ့်ရဲ့ Facebook တွေမှာရှိနေတယ်ဆိုတာလေးကိုကျွန်တော်ကအဓိကပြန်လေပြောပြပေးချင်တာမျှဝေပေးချင်တာပေါ့နော်ဒါဟုတ်ပြီအဲ့ဒါဆိုရင်ခုနကြုံညာနောက်တစ်ခုကျွန်တော်ဒီမှာဆိုလို့ရှိရင်ခေါင်းချိုရလာပါလာကြုံညာလိုက်ပေးလိုက်တယ်နော်လိုက်ပေးလိုက်ပြီဆိုရင်အဲ့ဒီလိုက်လို့တစ်ချက်နှိမ့်လိုက်တာနဲ့ကျွန်တော်ဖုန်းထဲမှာပြန်ပြီးကြည့်လို့ရတယ်ဆိုတော့လည်းပြန်လည်းမျှဝေပေးတော့တာပေါ့နော်ဗီဒီယိုတွေသချင်းတွေဆိုရင်လည်းအဲ့လိုပဲကျွန်တော်လိုက်လေးတစ်ချက်ပေးထားလိုက်ပြီဆိုတော့လည်းကိုယ့်ရဲ့ like ထဲမှာရှိနေမှာပဲပေါ့နော်ဒီမှာဆိုရှင်ကျွန်တော်ဆယ်လေးဒီမှာတော့ထိုင်းရွှေမြန်မာ okay ကဲဟုတ်ပြီအဲ့ဒါလေးတော့ကျွန်တော်လိုက်ပေးထားလို့ရှိရင်အကုန်လုံးလိုက်နေရဒီမှာတော့အများကြီးပဲကျွန်တော်အဲ့ဒီ like လေးတွေအကုန်လုံးကျွန်တော်ပြန်ကြည့်လို့ရတယ် okay အဲ့ဒါဆိုရင်ကျွန်တော်အခုနာဒီနေရာလေးကိုဝင်လာပြီဆိုလို့ရှိရင်ကိုတင်ထားတဲ့ post တွေကိုတခါလေးဖြတ်မယ်ဆိုလို့ရှိရင်ကျွန်တော်ဒီထည့်ကိုဝင်လာလိုက်ပါဒီတိကုံလာလိုက်ပြီဆိုတာနဲ့ကျွန်တော်ဒီမှာနှိုက်လိုက်ပါပြီเนาะဒီမှာဆိုရင်ကျွန်တော်အများကြီးရှိမယ်အဲ့မှာကျွန်တော်ဒီမှာ post တင်ထားတာတွေဒီမှာတက်တွလာတာတွေလိုက်တွေပါတယ်အကုန်လုံးဒီချင်းမှာအများကြီးဒီမှာဆေးတဲ့ဟာတွေရောအကုန်လုံးဒီချင်းမှာအများကြီး clean လို့ရတာပေါ့เนาะဘာဖြစ်လို့ဆိုရင်ကျွန်တော်ဒီမှာ comment ပေးတာဟာတွေရောပါတယ်ရောအကုန်လုံးဒီမှာဟုတ်ပြီเนาะဒီမှာ comment ပေးတာဟာတွေကိုကျွန်တော်တစ်ခါတည်းဖြတ်မယ်ဆိုရင်လည်းတစ်ခါတည်းတန်းပြီးဖြတ်လိုက်လို့ရတယ်ကိုတင်ထားတဲ့ post တွေတခြားဒီဟာတွေအများကြီးပေါ့เนาะကျွန်တော် clean လို့ရတာဟာအများကြီးရှိတယ်ဒါပေမဲ့ကျွန်တော်အခုကကျွန်တော်ပြန်လည်မျှဝေပေးသွားချင်တာကတော့ like share ပေးလိုက်ယူနေကိုယ့်ရဲ့ like ထင်မှာကိုယ့်ရဲ့ Facebook ထင်မှာရှိနေတယ် comment ပေးလိုက်ရင်လည်းရှိနေတယ်ပြန်ပြီး share ဆရာမလို့ပြန်ပြီးကျွန်တော်စစ်ထားเสียရမလို့ပေါ့နော် like share ပေးလိုက်ယူနေဖုန်းထဲမှာရှိနေတယ်ကိုတင်ထားတဲ့ post တွေကိုကျွန်တော်တခြားတဲ့နဲ့ဖြစ်မယ်ဆိုလို့ရှိရင်ကျွန်တော်ဒီမှာအများကြီးကိုတင်ထားတဲ့ပုံတွေ video တွေအများကြီးပေါ့နော်ဒီချင်းမှာအများကြီး click လို့ရတယ်ကဲဟုတ်ပြီအဲ့ဒါဆိုလို့ရှိရင်ကျွန်တော်အဓိကတော့ငွေချင်းတော့မှအဲ့လိုမျိုးပေါ့နော်ဒီမှာအများကြီးကို click လို့ရတယ်နော်အာဒီမှာဒီနေရာလေးတွေမှာအဓိကအဲ့လိုမျိုးပေါ့နော်ကျွန်တော်ဒီမှာဆိုလို့ရှိရင်ရှင်းလိုက်ပါ like share ပေးလိုက်ရင်လည်းဖုန်းထဲမှာတစ်ခါတည်းကျွန်တော်ရှိနေတာပေါ့နော်ကဲဟုတ်ပြီဒီမှာဆိုရင်ခေါင်းဆိုရဲဒီမှာဆိုလို့ရှိရင်ကျွန်တော်ကင်မရာလှလှလေးတွေကိုကျွန်တော် like share ပေးလိုက်ရင်လည်းကိုယ့်ရဲ့ဖုန်းထဲမှာတစ်ခါတည်းရောက်နေပြီ
ဲသငယ်ချင်းများအားလုံးမင်္ဂလာပါဒီလောက်ဆိုရင်တော်တော်နားလဲသဖို့ပေါ့မယ်လို့ထင်ပါတယ်လာမေးထားတဲ့ညီလေးညီမလေးတွေမင်္ဂလာပါဒီမှာနော်ကျွန်တော်လိုက်ပေးထားတဲ့ဟာတွေအကုန်လုံးဖုန်းထဲမှာရှိတယ်မနေ့ကဆိုညီလေးတယောက်လာမေးတယ်ကိုလိုက်ပေးလိုက်တဲ့လေးလေးတွေကိုကျွန်တော်ပြန်ကြည့်လို့ရလားတဲ့ဟုတ်ပြီနော်ဒီမှာညီလေးကိုနာပေးလိုက်တဲ့လမ်းတွေကအကုန်လုံးဒီမှာပြန်ကြည့်လို့ရတယ်နော်ကဲဟုတ်ပြီသင်္ကေတများညီလေးညီမလေးများအားလုံးမင်္ဂလာပါအဆင်ပြေကြပါစေနောက်ထပ်လာမယ့်ဗီဒီယိုလေးတွေကိုလည်းစောင့်မျှော်ကြည့်ရှုဖို့တောင်းဆိုပါတယ်ဒီဗီဒီယိုပိုင်းလေးကိုလိုက်ချိန်နဲ့သက်တဲ့ဆိုရင်လိုက်အောင်ရှင်းလေးလုပ်ပေးပါအောင်လို့အမိတ္တရဲ့ခံပါတယ်နော်အဆင်ပြေကြပါစေ